Hello မင်္ဂလာခင်ဗျာဒီကကြတော့ကျွန်တော်တို့ Honda Fit GP5 ပါเนาะ2014ပါဟုတ်ကဲ့ဒီကောင်လေးကကြတော့ကျွန်တော်တို့လုံးဝ align တော့မဟုတ်ပါဘူးเนาะဒီတန်ကက်လေးပါဟုတ်ကဲ့ပါခင်ဗျာ GP5 လေးကတော့ပို့မောင်းလို့ကောင်းတယ်ကျွန်တော်မြင်ပါเนาะ GP2 တွေထက်တော့မောင်းလို့ကောင်းပါတယ်ဟုတ်ကဲ့ဒီကားလေးမှာအောင်စရာလေးကျွန်တော်နောက်ပြပြမယ်เนาะဟုတ်ကဲ့ပါခင်ဗျာဒီကောင်လေးကကြတော့ကီလိုက3သိန်းကျော်ပါပြီเนาะကီလို3သိန်းကျော်ပါပြီဒါပေမဲ့ OTV နဲ့ရဒီကောင် OTV လေးပါခင်ဗျာเนาะကျွန်တော်ရေမောင်းထိုင်ကုန်ဘေးမှာကြတော့ဟုတ်ကဲ့တန်ကက်လေးတွေလှုပ်ထားပါတယ်ဟုတ်ကဲ့ကျွန်တော်ဆိုရင်ကျွန်တော်နောက်ထိုင်ကုန်လေးကိုပြပြမယ်နော်ဟုတ်ကဲ့ဗာနောက်ထိုင်ကုန်လေးမှာဘာကြီးပါမလဲလို့ဆိုရင်ကျွန်တော်နောက်ဖုံးတွေပါမယ်ဆိုရင်မီးခွက်တွေပါမယ်မီးသီးပါနောက်ရှက်အကုန်ပါတယ်နော်လူချင်းမင်းအနေနဲ့ပြန်ဆင်ပြီးမောင်းယုံမယ်နော်ဝယ်ပြီးရင်ပြန်ဆင်ပြီးမောင်းယုံမယ်ခင်ဗျာနော်ဟုတ်ကဲ့ပါခင်ဗျအကုန်ပြန်ဆင်ပြီးကိုယ့်အေးစီမောင်းသွားယုံမှာပဲဟုတ်ကဲ့ပါခင်ဗျာနော်အထူးကျေးဇူးတင်ပါတယ်ခင်ဗျာကြည့်ရှုပေးလို့